အဲ့ဒီပုံစံမျိုးကကျွန်တော်တို့ဒီစခိုင်းမှာလောက်တလို့မျိုးပုံစံတူလောက်ချင်တာထင်တယ်ဗျပုံစံတူလောက်တယ်ဆိုတာစခိုင်းမှာဆိုလို့ရှိရင်တို့ကဒီအဲလေးနှစ်စီးလောက်ကိုမှအင်အား50လောက်နဲ့ပဲယူပြီးတော့မှပေါ့နော်အင်အား50လောက်နဲ့ယူပြီးတော့မှကျွန်တော်တို့ဒီစခန်းတွေဝင်စီးတယ်အဲလွယ်လင်းတကူဝင်စီးခဲ့တာပေါ့နော်တကယ် DNA နေလို့ကျွန်တော်တို့အတွေ့အကြုံရင့်ကျက်တဲ့အဲဒီ ERO တွေလည်းရောက်လေရောက်ကောအဲ့မှာတင်စပြီးတော့မှဒီအထိရပါပဲပေါ့အဲဒီလိုမျိုးဖြစ်စဉ်မျိုးကတော့ဟိုကျွန်တော်စီစခိုင်းမှာဆိုရင်တော့လွယ်လင်းတကူလုပ်လို့ရတယ်ဒါပေမဲ့ DNA နေလို့ဟိုတွေ့ကြုံရှိတဲ့အဖွဲ့ကိုလုပ်တဲ့အချိန်တွေရောက်ကောအဲ့မှာစပြီးတော့မှကွဲတာပဲပေါ့နော်ကျွန်တော်တို့ဒီ DNA လေးတို့ဘာလို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီအဲသူတို့ကစကန်ရှိတယ်ဆိုလို့ရှိရင်အဲ့စကန်တစ်ခုထဲမှာတင်သူတို့ကလူတွေကရှိနေတာမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်တို့အကင်းတူတွေကင်းရှည်တွေနောက်ပြီးလို့ရှိရင်ကျွန်တော်တို့ကလက်ကင်းပတ်ကင်းတွေဓာတ်တွေရှိတယ်ပေါ့နော်နောက်ပြီးလို့ရှိရင်လှုပ်ရှားစစ်ကြောင်းတွေသူတို့ဒီဟိုပါပေါ့သူတို့ရဲ့နာမည်တွေမှာဆိုဓာတ်တွေကရှိတယ်ရှိတာရှိတယ်ပေါ့နော်ရှိတဲ့အချိန်မှာအဲ့လိုချိန်မှာဒီသူတို့ဆင်းတဲ့အချိန်မှာကျွန်တော်တို့ဒီမထင်မှတ်ဖက်နဲ့အဲ့လိုလှုပ်ရှားစစ်ကြောင်းတွေသူတို့ရဲ့နာမည်တွေဝင်လာတဲ့အချိန်မှာအဲကျွန်တော်ဆင်းတဲ့အချိန်မှာဟိုအပြစ်ခံရတာအဲ့လိုမျိုးဟိုဒီရုတ်တရက်တိုက်ခိုက်ခံရတာမျိုးကြုံရတဲ့အချိန်မှာဒီရုတ်တရက်ဒီအဆအဦးဆုံးကနဦးမာတွေကဆပြီးတော့မှတို့တိုက်ခိုက်ခံရတဲ့အချိန်မှာအတက်ရဲ့ဖွဲ့စည်းပုံစစ်ကြောင်းပုံစံမှာအကုန်ပြတ်ပြီးတော့မှတို့ဒီကစင့်ကလေးအဖြစ်ပြီးတော့မှတို့လစ်သွားတယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ဒီတက်မတော်ကပုံမှန်ဆိုလို့ရှိရင်တော့ဒီတိုက်ပွဲလည်းမရှိပဲနဲ့ဒီလိုမျိုးဒီလိုမျိုးတိုက်ဖို့ကရှားတယ်ပေါ့နော်အဲကျွန်တော်တို့ ERO နယ်မြေထဲမှာဆိုလို့ရှိရင်ခုလိုမျိုးရဟတ်ရင်ကိုပစ်ချပစ်ခံရတာဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းရင်းသား ERO ထဲမှာတစ်ခုရှိခဲ့တယ်။အဲ့ဒီတုန်းကကျတော့ကျွန်တော်တို့ဒီအဲစစ်တပ်ရဲ့ဟိုပါတော့စစ်တပ်ရဲ့ကျွန်တော်တို့ဒီဗျူဟာကုန်းတစ်ခုကဒီ ERO ရဲ့ ERO တပ်ဖွဲ့တစ်ခုရဲ့ဝိုင်းကြီးကိုခံထားရတယ်။အဲ့ခံထားရတဲ့အချိန်မှာသူတို့အဲ့တပ်ဖွဲ့ကိုစစ်ကူပေးတယ်။အဲစစ်ကူပေးတဲ့အချိန်မှာကျွန်တော်တို့ဒီစစ်ကြောင်းကကျွန်တော်အမြေပြင်မှာထိုးနေတဲ့စစ်ကြောင်းကကျွန်တော်တို့ဟိုပါတော့လေးချောင်းလောက်ရှိတယ်လေးရင်းလောက်ရှိရပေါ့နော်စစ်ချောင်းဟိုဟာလောက်ပေါ့ရှစ်ချောင်းလောက်ရှိတယ်ထိုးနေတယ်ဒါပေမဲ့သူတို့လမ်းမတိုင်းမဲ့သူတို့ဖြတ်တောက်ပြီးတော့မှပိတ်ခံထားရတယ်ပိတ်ခံထားရတဲ့အချိန်မှာကျွန်တော်တို့အမြေပြင်ကတက်လင်းနေရမရောက်နိုင်တဲ့အချိန်မှာသူတို့ကဒီအဲ့နေရာကိုအမြန်ဆုံးရောက်နိုင်ဖို့ရန်အတွက်ဒီလေးရင်းကိုနီးပြရကြအသုံးပြီးတော့မှရှေ့တန်းကိုသူတို့အဲ့နေရာကိုနီးကပ်ဆုံးသွားနိုင်တဲ့နေရာကိုသူချတာပါအဲဒီနီးကပ်ဆုံးသွားတဲ့နေရာကိုချတယ်ချတဲ့အချိန်မှာသူတို့ကဒီ MI35 ကိုသူတို့က gap လောက်ခိုင်းတယ်အဲ egg up လုပ်တယ်ပေါ့နော် egg up လုပ်တယ်နောက်ပြီးလို့ချင်းဒီလေရင်နဲ့ရဟတ် MI sampling ရဟတ်ရင်နဲ့ကျွန်တော်တို့ကဒီလူတွေကိုချတယ်အဲ့လိုချတဲ့အချိန်မှာ ERO တွေကလည်းတိတယ်ပေါ့နော်ဒီကောင်တွေမစင်မချင်းဒီကောင်တွေမပြစ်ဘူးဒီကောင်မပြစ်ဘူးဒီတိုင်းပြစ်ထားတယ်စင်းပြီးလုံးဝကတ်သွားပြီဆိုတဲ့အချိန်မှာအဲစော်တဲ့အချိန်တောင်ကအဲ့မှာစပြီးတော့မှဒီအဲ့တုန်းကအဲ့ဖြစ်စင်မှာဆိုလို့ချင်းနဲ့ပိုင်းတော့တယောက်ထိတယ်အဲနောက်ပြီးရင်စစ်တီလည်းထိတယ်အဲနောက်ပြီးရင်အဲ့လေရင်ကဟိုဒီစင်ကွင်းတစ်ခုမှာလည်းပြတ်ကြမလို့တောင်ဖြစ်သွားတယ်ပေါ့နော်အဲဒါပေမဲ့ဒီလေရင်ကတော့တော်တော်လေးထိခိုက်သွားတယ်ဟုတ် DNA လေးစစ်စစ်ရေးမှာကျတော့သူကဒီစခိုင်းတိုင်းပုံစံတူပေါ့နော်ကျွန်တော်တို့ကဒီစခန်းတစ်ခုကိုလွယ်လင်းတကူရမယ်ဆိုပြီးအဲဝင်စီးရပါတော့ဒါပေမဲ့အခုကတော့သူတို့ဒီလုံးဝကိုဖွဲ့စည်းပုံပြတ်သွားတယ်ဒါစနီးပြူဟာတွေကတခုပဲဖြစ်တယ်ပေါ့နော်တခုပဲဖြစ်တယ်ဘာကြောင့်တခုပဲဖြစ်ရလဲဆိုတော့အဲကျွန်တော်တို့ဒီလေတပ်မှာဆိုလို့ရှိရင်ကျွန်တော်တို့ကအဲဒီခြေလင်းတက်ကိုကျွန်တော်တို့ကအကူပေးတဲ့နီးရေရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကဒီအဲအနိကလေချောင်းပြစ်ကူပေးတာတခုရှိတယ်နောက်တခုကအဲဒီလေချောင်းပိုင်းဖြတ်ရန်သူရဲ့ဒီနောက်ချောင်းကိုပိုင်းဖြတ်တိုက်ခိုက်တာရှိတယ်နောက်တခုကကျတော့ဒီနီးပြူအမြောက်အဲတည်ယူပို့ဆောင်ရေးဆောင်ရွက်တာရှိတယ်နောက်တခုကကျတော့ကျွန်တော်တို့အထူးစစ်စင်ရေးဆောင်ရွက်တာအထူးစစ်စင်ဆောင်ရွက်တယ်ဆိုတော့ကျွန်တော်တို့ဒီလေရင်နေနဲ့ကျွန်တော်တို့ပါလဲဆိုတော့ဒီဟိုအဲ electronic စစ်စင်ရေးတွေလောက်တာနောက်ပြီးလို့ရှိရင်ဒီ propaganda လောက်တာပေါ့နော် propaganda လောက်တယ်ဆိုတာကျွန်တော်တို့ဒီအဲလေရင်ဒီဘွားနေမှာကျွန်တော်တို့ဟိုဘယ်လိုပြောမလဲဟိုပါတော့ပမ်ဖလက်တွေပါလေကြဲချတာလို့ပေါ့အဲ့လိုမျိုးကြီးလှုပ်တာပေါ့ဒါတွေကအဲကျွန်တော်တို့ဒီသူ့ရဲ့နီးပြူဟာထဲမှာဟိုပါပီးသားဖြစ်တယ်အဲဒီအမေရိကန်ကိုမိတာတော့မဟုတ်ဘူးအခုဒီလိုမျိုးဆောင်ရွက်နိုင်တဲ့အခြေအနေတွေကဘလို့အခြေအနေတွေမှာဆောင်ရွက်လဲဆိုရှင်သူတို့အနေနဲ့ဒီစကန်တစ်ခုကိုနောက်တန်းစကန်တစ်ခုကိုလွယ်လင်းတကူစီးနိုင်တဲ့အကာလာမျိုးပေါ့နော်စီးနိုင်မယ်လို့ထင်တဲ့အချိန်လွယ်လင်းတကူရမယ်လို့ထင်တဲ့အချိန်ဒီမှာတုံးတယ်ပေါ့နော်အထူးသဖြင့်ဖယ်လေးမှာတုံးလဲဆိုရှင်ကျွန်တော်တို့ကဒီအခုစကိုင်းလိုနေရာမျိုးမှာဆိုအများကြီးတုံးတယ်အဲ့လိုမျိုးကဒါပေမဲ့စကိုင်းလိုနေရာမျိုးကကျတော့ဒီအဲစိတ်ပညာအရာရောနောက်ပြီးလို့ရှင်လက်နဲ့အင်အားအရာရောအရန်အားနေတယ်အားနေတဲ့အချိန်မှာအဲကျွန်တော်တို့ဒီ PDF local PDF တွေနေအများကြီးခံရတယ်ဒါပေမဲ့ဒီ ER လို TNL လို့ကျွန်တော်တို့ဒီစိတ်ပညာပြေဝနေပြီဒီတက်အကြောင်းကိုလည်းအများကြီးသိနေပြီနောက်ပြီးရင်အတွေ့အကြုံလည်းအများကြီးရှိနေတဲ့အချိန်မှာသူတို့တွေနဲ့တွေ့တဲ့အချိန်တွေရောက်တော့ဒီလိုမျိုး rape လုပ်တာတွေဟာစပြီးတော့မှဟိုဒုက္ခရောက်တာဒါကကျွန်တော်တို့ဒီ rape လုပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒါရုတ်တရက်ဝင်စီးတာပဲပေါ့နော်
အဲ ER တွေနေနေလဲတိုက်ပွဲဖြစ်တာမရှိဘဲနဲ့ဒီလိုမျိုးရုတ်တရက်လာစီးတဲ့အချိန်မှာသူတို့တွေဒါ ready ဖြစ်မနေဘူးဆိုလို့ရှိရင်ဒါခံရမှာပေါ့ဒါသိကြတယ်ဒါပေမဲ့သူတို့တွေ ready ဖြစ်နေတယ်ဘာကြောင့် ready ဖြစ်နေရလဲဆိုခုနကကျွန်တော်ပြောတဲ့ king to king ရှိတယ်နောက်ပြီးလို့ရှိရင်သူတို့ရဲ့ဒီဟိုပါဘောဟိုပတ်ကင်းနေလှဲ့ကင်းနေနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီလှုပ်ရှားစစ်ကြောင်းနေဒါတွေသူတို့ထားကောင်းထားနေနိုင်တယ်ပေါ့နော်ဒါတွေကြောင့်မို့သူတို့ချက်ချင်းသိမယ်ချက်ချင်းတန်းပြီးတော့မှ response ကိုချက်ချင်းပြန်ပြီးလုပ်နိုင်တယ်ပေါ့အဓိကအရေးကြီးတာကဒီစစ်ရေးနဲ့ပတ်သက်လို့ရှိရင်အမြဲတမ်း awareness ရှိနေဖို့လိုအပ်တာရုတ်တရက်လာတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့သူတို့အနေနဲ့လည်းချက်ချင်းကြီးတန်းပြီးတော့မှဒီလင်းတက်သွားတယ်ဆိုလို့ရှိရင်ငါးစီလာမယ်လို့ဘယ်သူမှမသိနိုင်ဘူးလေဘယ်သူမှလည်းပြောလို့မရဘူးဒါလိုက်ရှင်တစ်ခုပဲရှိတယ်ဒီကိုယ့်အနေစင်မလားမစင်ဘူးလားဆိုတာဘယ်သူမှမသိဘူးဒါပေမဲ့သူတို့စီမှာစင်စင်ချင်းမှာသူတို့ဒီလိုမျိုးဆောင်ရွက်နိုင်တယ်ဆိုတာဒါဟာချင်းချင်းပြောလို့ရှိရင်သူတို့ဒီလုံးဝကိုဟိုပြောမယ်ဆို stand by ပေါ့နော် ready ဖြစ်နေလို့မို့ဒါလင်းသူတို့တွေဒီလိုမျိုးတုံ့ပြန်နိုင်တယ်လို့ထင်တယ်။အဲ့အတွက်ကျွန်တဲ့အဖွဲ့အနေနဲ့လည်းဒီလိုမျိုး ready ဖြစ်အောင်ကိုတက်ကိုဘယ်လိုဆောင်ရွက်မလဲဆိုတာစဉ်းစားထားနေခြင်းနဲ့ကိုတိုင်းကလည်းကိုဒီလိုမျိုးလာလုံးမယ်ဆိုရှင်ကိုဘယ်လိုတုံ့ပြန်မလဲဆိုတာမျိုးဒီလိုနေရဒီလိုဆောင်ရွက်မှုတွေကနေမှာသင်ခန်းစာယူပြီးတော့မှကျွန်တော်တို့ဆောင်ရွက်တင်တယ်ကျွန်တော်ယူစပါတယ်။